အားလုံးပဲမင်္ဂလာပါခင်ဗျာမြမတီဗီ YouTube Channel လေးကနေကြိုဆိုလိုက်ပါတယ်ခင်ဗျာပရိသတ်ကြီးရေကျွန်တော်ဒီနေ့သင်ဆက်ပေးသွားမယ့်အကြောင်းအရာလေးကတော့ချစ်ပရိသတ်ကြီးများအတွက်မောင်လေးပေးတဲ့ထူးထူးဆန်းဆန်းမွေးနေ့ကြောင်းမွေးနေ့လေးကပျော်ရွှင်စရာအပြည့်နဲ့ပျော်ရွှင်ခဲ့ရတဲ့ဆိုတဲ့ချူမရဲ့အကြောင်းလေးကိုတင်ဆက်ပေးသွားမှာပဲဖြစ်ပါတယ်မောင်လေးပေးတဲ့ထူးထူးဆန်းဆန်းမွေးနေ့ကြောင်းမွေးနေ့လေးကပျော်ရွှင်စရာအပြည့်နဲ့ပျော်ရွှင်ခဲ့ရတယ်ဆိုတော့အနော်ချုံမာကတော့ပရိသတ်ကြီးရေဈေးရောင်ကျင်ရရင်နမဲကြည့်လာခဲ့တယ်ဖေဖို့ဆဲလီချုံမာကိုပရိသတ်ကြီးအတွက်အထွေထူးမိတ်ဆက်ပေးဖို့လိုမယ်မထင်ပါဘူးချုံမာနောက်ပိုင်းမှာတော့နုပညာလောကတွေကိုဝင်ရောက်လာခဲ့ပြီနုပညာလှုပ်ရှားမှုအချို့ကိုလည်းပြုလုပ်ရင်အပေသူပရိသတ်ရရှိခဲ့သူတယောက်ဆိုရင်လည်းမမာဘူးပေါ့ခင်ဗျာပရိသတ်ကြီးချစ်တဲ့ချုံမဟာပုပ်ပပပနေတတ်ပြီးချစ်စရာလည်းကောင်းတာကြောင့်အလုံးရဲ့စိတ်ဝင်စားမှုကိုအမြဲတမ်းရရှိနေတာပဲဖြစ်ပါတယ်။မနေ့ကဖေဖော်ဝါရီလ9ရက်နေ့ကတော့ချုံမရဲ့မွေးနေ့ရက်လေးဖြစ်ပါတယ်။ချုံမဟာသူ့ရဲ့မွေးနေ့မှာပျော်ရွှင်စရာကောင်းတဲ့အချိန်တွေကိုဖြတ်သန်းခဲ့တယ်လို့သူ့မောင်လေးကပြောတယ်။မွေးနေ့ကကြောင့်တော်တော်လေးတဘောကျခဲ့ရတယ်လို့ပြောလာခဲ့ပါတယ်။ချိုမဟာကေကြီးကဒီနေ့မွနေကပြည့်စုံသွားပါလေ။မောင်လေးပြည့်တဲ့ကိန်းပုံထဲမှာပဲဆိုပြီးသူမရဲ့အပျော်တွေကိုညှဝေလာခဲ့တာပဲဖြစ်ပါတယ်။ချိုမကတော့မွနေမှာမောင်လေးပြည့်တဲ့ထူးထူးဆန်းဆန်းမွနေကကြောင်းမွနေလေးကပျော်ရွှင်စရာအပြည့်နဲ့ပျော်ရွှင်ခဲ့ရတယ်လို့ဆိုလာပါတယ်။ပရိသတ်ကြီးလည်းချိုမရဲ့ပုံရိပ်တွေနဲ့ထူးထူးခြားခြားမွနေကကြီးကိုကြည့်ပြီးသဘောကျနေမယ်လို့ထင်ပါတယ်နော်။